This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.71 MHz at 8 a.m. and 25 meter 11.965 MHz at 8 p.m. Myanmar Standard Time. Mingla wa kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကို မနက် 8 နာရီမှာ line 26 မီတာ 16.1 MHz ညပိုင်း 8 နာရီမှာ line 25 မီတာ 17.965 MHz တို့မှာ ဓာတ်ရိုက်ဖမ်းယူနိုင်ပါပြီ မင်္ဂလာအပေါင်းနဲ့ ဖြည့်ဆုံကြပါစေ အခုချိန်ကစပြီး Radio NUG အစီအစဉ်တွေကို ဓာတ်ရိုက်အသံလွှင့်ပေးနေပါပြီ မြန်မာ နိုင်ငံသူ နိုင်ငံသား အပေါင်း တဘာဝပင် စစ်အာဏာရှင်ဘေး တို့ကနေ ကင်းဝေးပြီး ကိုယ်စိတ် နှစ်ပါး ကျန်းမာ လုံခြုံ ကြပါစေလို့ Radio NUG အဖွဲ့သားများက စုတောင်း မေတ္တာ ပို့သလာရပါတယ်ရှင် အခုချိန်မှစပြီး ကာကွယ် ဝိညာဉ် ဌာနမှ ထုတ်ဝေသော စစ်ရေးသတင်း အကျဉ်းချုပ်ကို တင်ဆက်ပေးသွားမှာ ဖြစ်ပါတယ်ရှင် ကာကွယ် ဝင်ကြီး ဌာန အမျိုးသား ညီညွတ်ရေး အစိုးရမှ ထုတ်ဝေတဲ့ နိုင်စင် စစ်ရေးသတင်း အကျဉ်းချုပ်ကို တင်ဆက်ပေးတော့မှာ ဖြစ်ပါတယ် ကျွန်တော်နွေဦးလင်ပါစစ်ကောင်စီနဲ့တိုက်ပွဲဖြစ်ပွားမှုသတင်းတွေကိုတင်ဆက်ပေးခြင်းပါတယ်ချင်းပြည်မှာနိုဝင်ဘာလ10ရက်နေ့မနက်စောပိုင်းခန့်ကဒီတိန်မြို့နယ်မှာကလေးမျိုးမတက်လာတဲ့စကားစကားကြီးနှစ်စီးကားသေးနှစ်စီးကို PDF ဇိုလန်နဲ့CDM စီရင်KGG တရင်နှင့်ပူးပေါင်းတပ်တို့မိုင်းခွဲတိုက်ခိုက်ခဲ့ပြီးထိခိုက်ကြဆုံးမှုမသိရသေးကြောင်းသိရှိရပါတယ်ခင်ဗျာ ရှမ်းပြည်မှာနိုဝင်ဘာလ9ရက်နေ့ကဖေခုံမြို့နယ်ခေါင်ကြီးကျွေးရွာအရှိတောင်ဘက်တမိုင်ခန့်အကွာရှိတောင်ကျောပေါ်မှာစကားစတနေကင်းနီပူပေါင်းတပ်ဖွဲ့များကြားတိုက်ပွဲများဆက်လက်ဖြစ်ပွားခဲ့ပြီးစကားစတမဘိုးစင်အရာရှိတအူးအပါအဝင်ထိခိုက်ကြဆုံးမှုများကြောင့်သိရှိရပါတယ်ခင်ဗျာ စကိုင်းတိုင်းမှာနိုဝင်ဘာလ10ရက်နေ့မနက်စောပိုင်းခန့်ကကတားမြို့နယ်အထက်ဝဲကြီးကျွရွာဘက်မှမြကန်းတိုင်းခြေလင်းချီတက်လာတဲ့စကားစတပ်များခမန်းအင်အား200ကျော်နဲ့ကတားခိုင်ပြည်သူ့ကာကွယ်တပ်ကတားပူးပေါင်းဖွဲ့များမိုးတားကျွရွာနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်စကားစတတား20ကျော်သေဆုံးပြီးပြည်သူ့ကာကွယ်တပ်သားတအူးမိုင်းစထိမှန်ခဲ့ပါတယ် ဆက်တိုက်ရင်ကျွရွာထိခိုက်မှုယူဆရတဲ့အတွက်ကြောင့်ပြည်သူ့ကာကွယ်တပ်သားများဆုတ်ခွာခဲ့ရကြောင်းသိရှိရပါတယ်ခင်ဗျာနိုဝင်ဘာလ10ရက်နေ့မနက်6နာရီခန့်ကထီးကျိုင်းမြို့နယ်အထွတ်မောင်းတန်ဂိတ်အနီးလက်ဖက်ရည်ဆိုင်မှာစတဲချနေတဲ့စကားစတပ်များတွင်သူပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကလက်ပစ်ဖုံးဖြင့်ပစ်ခတ်တိုက်ခိုက်နိုင်ခဲ့ပါတယ် နိုဝင်ဘာလ9ရက်နေ့မနက်7:00နာရီခန့်ကထီးကျိုင်းမြို့နယ်မကြီးရှိုးတဒါအားကင်းဘက်ပြည်ပြန်လာတဲ့စကားစကားသေးအားပေါက်နက်နဲ့မြတောင်လမ်းဆောင်ကြားမှာပြည်သူ့ကာကွယ်တပ်ထီးကျိုင်းကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစကားစတပ်သားနှစ်ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ နိုဝင်ဘာလ9ရက်နေ့မနက်8:30နာရီခန့်ကကျွန်းလမြို့နယ်လိပ်စင်းတောင်ကျေးရွာနယ်ခပေါင်းယုံကျေးရွာကြားမှာစကားစတပ်များထိုးစစ်ဆင်လာသည့်ဖြင့်ပြည်သူ့ကာကွယ်တပ်ကံဘလူကပျောက်ကြားတိုက်ခိုက်ခဲ့ပြီးစကားစတပ်သား9ဦးသေဆုံးကာပြည်သူ့ကာကွယ်တပ်သားများထိခိုက်မရှိစုခွာနိုင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာမကွေးတိုင်းမှာ နိုဝင်ဘာလ9ရက်နေ့ကကလေးမျိုးမှာဂံကောမျိုးဘက်သို့စစ်ကား30လေးစီးဖြင့်စစ်ကြောင်းထိုးလာတဲ့စကားစာရင်းနှင်းအားနိုဝင်ဘာလ10ရက်နေ့မနက်9နာရီခွဲခန့်ကကံရွာတရားနီးမှာတချိန်မနက်17နာရီခွဲခန့်ကကြောက်ကူတောရတောင်ဘက်မှာတချိန်စုစုပေါင်း2ချိန်တည်တည်ရောဒေသကာကွယ်ရေးတပ်ဖွဲ့ YDF မှမိုင်းဆွဲတိုက်ခိုက်နိုင်ခဲ့ပြီးစကားစာတပ်သား10ဦးသေဆုံးကစံအုပ်ထက်မနည်းဒဏ်ရာရရှိသွားကြောင်းသိရှိရပါတယ်ခင်ဗျာ စေပြမှုတွေဖြစ်တဲ့မတရားဖန်စီတက်ဖြတ်မှုရှုမှုသတင်းတွေကိုတင်ဆက်ပေးခြင်းပါတယ်။နေပြည်တော်မှာနိုဝင်ဘာလ9ရက်နေ့ည9:00နာရီခွဲခန့်ကနေပြည်တော်လယ်ဝင်းမြို့နယ်တာဝတိမြို့ရမစိုးနှလုံးသားလူမှုကူညီမှုအသင်းကိုစကားစတပ်သားအင်အား100ခန့်ကဝိုင်းကအသင်းပိုင်ပစ္စည်းနဲ့အောက်ဆီဂျင်အတွက်အသုံးပြုရန်လှူဒန်းထားတဲ့ငွေသားများကိုယူဆောင်သွားခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။ ကိုတိုင်းမှာနိုဝင်ဘာလ10ရက်နေ့မနက်8နာရီကတဲကုန်းမြို့နယ်စင်မီးဆွဲနေမြေအောင်တီရီရက်ွက်နေဦးနိုင်ကြီးနေအိမ်မှာကျွန်တော် PDF တယောက်ပါကူညီပေးပါဟုတောင်းဆိုခြင်းကြောင့်အင်ရှင်မတကားဖွင့်ပေးရာအပေါ်ရောက်မှတနက်ဖြစ်ထောက်ပြီးခမည်းအိမ်မှာဇော်ကြီးလာတဲခိုသွားတယ်မဟုတ်လားဟုစကားစတဒါက6လက်မေးမြန်းခဲ့ပါတယ်။
Yaku Yabine Dream, BDF Ayang Sanga, Sagasa Dadane, Yemia, Lushala Jang, Tishia Barakmia. Novimala Quinni, Nyasin and I Kanga, Dago Mu, Yagwenni, Dago Jima, Jansia, Josu Wigo, Sagasa Myama, Nuti Gisane, Betabi, Yangne, Pansy Dwagajang, Tishia Barakmia. Magui Daima. Novala Quinni, Nyasa and I Kanga, Mimu Mune, Jautan Juya Osu, Himia Yashi, Muda Ugo, Sagasa Tatamiaga, a Jaume Pansy Dwagajang, Tishia Barakmia. Mendeli Daima, Novimala Quinni, Nyaguna Kanga, Jabrao Mune, Aumingla Yakwe Shirai Mani Taidu, Gumu Minsugo, Sagasa Miama, Jampe Pansy Dwagajang, Tishia Barakmia. Novimala Quinni Nyawanga, Singu Mune, Hinda Ma Juado, Saka Samyane, Saka Sa Drinbi Miao, Winyao Labi, Ni Miaku Piasime, Yago Michu Melu, Jing Mount Tinchao Nide Dreja, Yada Mia, Tabi Tinchao Niazang, Tishi Yavarekmia. Sagain Daima, Novimala Shianiga Gata Kai, Moda Juya Osu Drinshi, Ning Shilong Bodo, Lene Gigi Jaya Milangevi, Noa De Lilo, Noa Segang Song Shonga, Atangani Yue Galidu, Lene Gigiza, Tigman Daya Yashigejang, Tishia Barakmia. Shangon Daima, Novimala Shianiga Gunjango Mune, Didano Giama at the Sagoni Yue, Mounting Wei Ango, Saga Sama Pansy Gabi, Sitjoi Ma, the Pialai Dedre, Biba Miago, Sitema Along La Yuan, a Jang Jala Jang, Tishia Barakmia. Septimala Salianiga, Madea Pansy Kangayare, Dagon Dagdu Jangdamia Damagama, Dejua Lusha do do Pite, Metinzazo, Darubida, Dadianea, Yazadaji Boma, Diana Sali, Kagui, Gaji, Nangino Bogam Hupi, Novimala Shianima, Saga Sama, Taunen Seni Tama Kejang, Tishia Barakmia. Novimala Shianiga, KM Mune, Opu Giama, Yadu Yadamia, KM Yubo, Sidwa Wei, Sagasa Dadamiane Dubaga, Yago Minyambi, Opu Yada Pibaga, Bai Jang, Tishia Barakmia. Iauri Daima, Novimala Chayaniga, Mubi Mune, Dongwa Juya Osu, Vedo Juya Sadin Jang Dwindu, Pusoti Pue Wimyama, BDF Nya Yang Songa, Chinchau Samya Yida Gabi, Pite Kajin Jang, Pidu Gawe Pue Mubi, A Pue Wind Uma, Amya Pidu Tigai Nina Zime, Loyamya, Losang Dwami Mahope, Saga Saguda, Uti Daikai Dwami Pitjang, A Ti Begezang, Tishia Barakmia. To do the Rinine, Novimala Shianiga, Mandali Dine Singu Mune, Junji Juya, Oto Yemu Uyeto, No Tresa Dingezang, Tishia Barakmia. The Kutinsa Dore the Rinugo, Yivin the Rintawin Kamiane, the Rintana Yama Popia Lari, a Tele Nyaboma, a Chigambi, Buzu Tajin Pipari, Jano Nulingaba. Radio NUG Ma Salat Tan Lunibare, Aku Salapi, Pirin the Timiago, Nu Shuane, Nu Unai Numa, Pajabi Ma Piparishi. Gujing Asa Timbi, Pirin the Timiago Tempia Pibami. Digni Ma Timbia Bibu Shini, Pirin the Tangya Rigaro. PC Yang Chaduga, Digital Pichi Mugu Lakhema. We don't be let to you win it, a talk and out Miago. Sigonzi Tana Miama, Quimbu beam you so the dream. We boom go can it, we many goes lay share to Sena Ugu. Dauma yaseta be, Shetanguya Chosena Ugu, Ponkosu, three be tarred dream. Moya mute popping yama, Sigonzi Daga, Mutamita Ugu, beat that so the dream a barway. Say when Zawaya, drain Chongya Miago, didn't set be to a market barakmia. A Cooper Mason Timbiabi Metringaro, PC Yong Chaduga, Digital Pichi Mugu Lekema, We don't yet tell you Queen a Chalk and Zagu Miago, Segonzi Tana Miama, Quimpu Bime Suretringo Timbiabi Bami. Suluraga, HM Yi, Ka Sare, a young Weruma, Yongu Weduriha, Digital We Pichi Mugu, Mapimani Bulo Yama Pipari, A Rilu Bansanin and We Pichi Mug Bulo K Bipi Jong, A Tau Tari Piata Naimada, A young Welo Tari, Indri Chandri Garigu, Banshin and Mi Bao Pyongjin, A Kun P Songjin Sare, Yolong Enrigu, Suya Tana Miaga, Quimpu B Melu, Sagasa Yi, Mimanangero Bu Banga, Pija Tabari. Dajong, Tainia, net at Tambu, she did PC Yang Chaduri and Ninegale. Digital Pichi Mugu, Mapimani Lekam Mada, Bama, we told you Nama Pibari. Noimala Toyaniga Topian Gede, we da Pichi Mugan that chair.
Sagasa amid Jonyasa Nesalimbi, Mimian Lanine Migonrigu, Pianle Pi Jayin, Yangcha du Baga, Digital Pichi Mugu, Lemakan Baga, Nidu Sangyamale Sure, Mimian Jet Abo, Ataba Atime Pyocha Gera Le Pibari, Yangcha du Baga, Lemakan Jong, Sisi Boba Baga, Amin Jonyazaba, Dize Uri Deye Aya, Ayu Kaya Nijong, Pisu Gabi, Jetinia Tet, Jolone Pamanagu, Muida Pi Yangcha Game Suyenle. ဆက်လက်တင်ပြပေးပါမယ်အသုံးပြုသူဖောက်တဲ့တွေထံကထက်ဆောင်းဝန်ဆောင်မှုငွေပုံမှုကောက်ခံနေတဲ့ဝီမန်နီကိုယ်စားလှယ်ရှေ့ရာတဆက်နှစ်ဦးကိုတောင်ဝမရစေထားပြီးရှစ်ထောင်900ချောက်ဆန်5ဦးကိုကောစင်တာမှတဆင့်ဖုန်းခေါ်ဆိုပြီး 3P ထားပါတယ်ဝီမန်နီရဲ့ဒေတာဆိုင်ရာကိုယ်စားလှယ်အချက်ကအသုံးပြုသူဖောက်တဲ့တွေထံကထက်ဆောင်းဝန်ဆောင်မှုငွေပုံမှုကောက်ခံနေတဲ့ဝီမန်နီကိုယ်စားလှယ်ရှေ့ရာတဆက်နှစ်ဦးကိုတောင်ဝမရစေထားပြီးရှစ်ထောင်900ချောက်ဆန်5ဦးကိုကောစင်တာမှတဆင့်ဖုန်းခေါ်ဆိုပြီး 3P ထားပါတယ်ငွေပူကောက်ခံတဲ့ကိုယ်စားလှယ်များအနေနဲ့တမတ်စည်းကမ်းကိုတေချာစွာလေ့ကျင့်သင်ကြားပေးခြင်းထက်ဆောင်းငွေမကောက်ခံဘူးအပလီကေးရှင်းမှတက်ဆင့်အကြောင်းကြားခြင်းများပြုလုပ်လျက်ရှိပါတယ်ငွေပူကောက်ခံတဲ့ကိုယ်စားလှယ်များအနေနဲ့တမတ်စည်းကမ်းကိုတေချာစွာလိုက်နာစေဖို့အတွက်ပြည်ထောင်တမတ်ချက်များဖြင့်အရေးယူဆောင်ရွက်မှုများပြုလုပ်ခဲ့ပြီးကိုယ်စားလှယ်အချို့ကတော့တမတ်စည်းကမ်းနဲ့အညီဝန်ဆောင်မှုပေး
ေ656ဦးကိုပြင်းထန်စွာတည်ပြီးခြင်းတတိယအကြိမ်ငွေပူကောက်ခံတဲ့ကိုယ်စားလှယ်59ဦးကိုကိုယ်စားလှယ်အဖြစ်မှခိတရက်ဆိုင်ခြင်းနဲ့စတုဒ္ဒအကြိမ်ငွေပူကောက်ခံတဲ့ကိုယ်စားလှယ်812ဦးကိုကိုယ်စားလှယ်အဖြစ်မှရက်ဆဲခြင်းစတဲ့အရေးယူမှုတွေပြုလုပ်ထားတယ်လို့သိရပါတယ်ဆက်လက်ပြီးမုံရွာမြို့ပေါ့ပင်ရွာမှာစစ်ကောင်စီတပ်ကအမျိုးသမီးတအူးကိုပြစ်တက်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းမုံရွာမြို့ပေါ့ပင်ကျေးရွာကိုစစ်ကောင်စီတပ်ကနိုဝင်ဘာလ9ရက်နေ့ည9နာရီခန့်မှာအင်အားအလုံးရင်းနဲ့ဝင်ရောက်စီးနှင်းခဲ့ပြီးတပိတ်စစ်ကြောင်းမှာပါဝင်တဲ့သူတွေကိုရှာဖွေကာပြစ်ခတ်မှုတွေပြုလုပ်ခဲ့ကြောင်းဒေသခံဒီစီကနေသိရပါတယ်။စစ်ကောင်စီတပ်ကရွာအတွင်းမှာရှိတဲ့နေအိမ်တွေကိုဝင်ရောက်ရှာဖွေခဲ့ပြီးကြောက်လန့်ထွက်ပြေးတဲ့အသက်28နှစ်အရွယ်မမြလေးနွယ်ကိုပြစ်တက်ခဲ့ကြောင်းဒေသခံတွေကပြောပါတယ်။ရှိရနေနေလေ12နာရီလောက်မှအလောင်းလာပို့တယ်မင်းညာကတနက်နဲ့ပြစ်ပြီးအလောင်းကိုသူတို့ပဲယူသွားတာဒီနေ့ကျတော့တေးပြီးဆိုပြီးလာပို့တယ်လို့ဒေသခံကပြောပါတယ်တေးဆုံးသူဟာရင်ပန်းနဲ့လေပင်းတွေမှာကြည်ထိမှန်ထားပြီးလက်ရှိမှာလေစစ်ကောင်စီတပ်ကကြောက်တဲ့အတွက်ရွာသားအများစုမှာထွက်ပြေးနေကြကြောင်းသိရပါတယ်နှွေမာလ9ရက်နေ့ကဝင်ရောက်စီးနှင်းမှုမှာစစ်ကောင်စီတပ်ကဒေသခံအင်တက်အင်စီကငွေကျပ်6သိန်းကျော်ဘူးယူဆောင်သွားသေးကြောင်းသိရပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးတော့မုံရွာအမြင့်လန်းတရင်မှန်ပြန်ချောင်းရေးအဖွဲ့ကတရင်ထုတ်ပြန်ရာစစ်ကောင်စီတပ်က
မောင်ရပင်မတပိတ်ကော်မတီဝင်အမျိုးသမီးတအူးရဲ့နေအိမ်ကိုလာရောက်ရှာဖွေတာဖြစ်ပြီးနေအိမ်မှာဝင်ရောက်ခဲ့ခြင်းဖြစ်ကြောင်းကြောင်းလံပြီးထွက်ပြေးတဲ့အမျိုးသမီးတအူးကိုတနက်နေ့ရန်တမ်းပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းဖော်ပြထားပါတယ်ပြစ်သက်ခံရသူမမ၄နှစ်ကိုနှွေမာလာရှိရဲ့နေ့၄ဆယ့်၂နှစ်ခွဲမှာတကြူ PC ကေကြောင်းသိရပါတယ်ခင်ဗျာကျွန်တော်နှွေဦးနိုင်ပါကျန်းရှိနေတည်တဲ့ပြည်တွင်းသတင်းအကြောင်းအရာတွေကိုတော့မနှွေဦးရှိဝါကဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတဝဲမှာစစ်ကောင်စီတပ်ကသူတို့ဖမ်းဆီးလိုတဲ့သူကိုမတွေ့ရတဲ့အတွက်ဒေါက်တာဆက်သူကိုတစားခန်းအဖြစ်ဖမ်းဆီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် ပြီးခဲ့တဲ့နိုဝင်ဘာ9ရက်နေ့ညာ9:00ခန်းကတနင်္လာနေ့တိုင်းဒေသကြီးတဝဲမြို့ဒေါင်းငူရက်ွက်ဘိုးကျုံလမ်းမှာစစ်ကောင်စီတပ်ကသူတို့ဖမ်းဆီးလိုတဲ့လူငယ်တအူးကိုရှာမတွေ့တဲ့အတွက်သူ့ရဲ့အတော်ဖြစ်သူဒေါ်စိန်ကြီးကိုတစားခန်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားကြောင်းသိရပါတယ် စစ်သားတွေဒေါ်စိန်ကြီးနေအိမ်ရှိကိုကားသုံးစီးရက်ပြီးတာနဲ့အိမ်တကားကိုခြေထောက်နဲ့ကန်ဖွင့်ပြီးဝင်သွားတယ်ပြန်ထွက်လာတော့ဒေါ်စိန်ကြီးကိုကားကိုတင်သွားတယ်တကယ်တော့သူ့တူလေးကိုဖမ်းတာမတွေ့လို့အတော်ကိုဖမ်းသွားတာလို့သူကပြောပါတယ်တစားခန့်ဖြစ်ဖမ်းခံရတဲ့ဒေါ်စိန်ကြီးဟာနိုင်ငံရေးဖြစ်စဉ်တွေနဲ့ပတ်သက်ခြင်းမရှိပေမဲ့လည်းသူ့ဖြစ်သူကိုဖမ်းမမိတဲ့အတွက်သူ့ကိုဖ
ပတ်သက်ခြင်းမရှိဘူးလို့သိရပါတယ်လက်ရှိမှာအဲ့လူငယ်ကိုမြေတီကိစ္စနဲ့စစ်ကောင်စီတပ်ကလာရောက်ရှာဖွေနေလဲဆိုတာကိုလည်းမသိရသေးပါဘူးတကယ်ခင်ရိုက်တွင်းမှာစစ်ကောင်စီတပ်ကသူတို့အလူရှိတဲ့သူကိုဖမ်းမမိပါကနှစ်နှစ်အရွယ်ကလေးတငယ်တွေပါမကျန်းနေအိမ်မှာရှိတဲ့မိသားစုဝင်တွေအားလုံးကိုတစားကံပြစ်ဖမ်းဆီးခေါ်ဆောင်မှုတွေပြုလုပ်ရရှိရလို့သိရပါတယ်ရှင်ကျမကတော့မေးရှုပါပါ Radio NUG Ma Salat Tanluni Bare, Akusalapi, Jidu Taibu Trimiago, Nui Ulema Tinsapi Ma Pipareche Tamazo Nene, Moya Muboma, Tasuetare Semyang Yungu, PDF Labour Wimpilu, Setale Uonchi Ti, the Sone Tringo Tinsapi Mava. Sagaina Moya Muboshi, Tasuetare Tine Semyang Yungu, Dinimina Senaima, PDF Labour Pubong Yuanyo Pikaya, Setale Uonchi Tibi, the Songrajong, Dita Gamiane, Dita Kawi, Tamiaso, Gokabi, Moya Dita the Ringy Makeup, Yovare. Sagaina Moya Mu Chemiawi Yakwa, a Jamba Sekonsi Tamia Tasuetare Semyang Yungu. ဒီနေ့မနက်စင်နာရီဝင်းကျင်ကအချိန်မှာမြို့ပြပျောက်ကြားဖွဲ့၄ဝက်ကပူးပေါင်းတိုက်ခိုက်ခဲ့ကြောင်းအဆိုပါတိုက်ခိုက်မှုမှာ ဒီဘက်မှာလာ9ရက်နေ့နေ့လယ်12:00ခွဲအချိန်မှာစစ်ကောင်စီတပ်ဟာ စစ်ကောင်စီတပ်ဟာရှမ်းမြောက်ရှိကိုကန့်MND တပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားနေစဉ်ခြေတန်းကိုစစ်ကူအဆက်မပြတ်ပို့ဆောင်နေကြောင်းဟေးမုံလုံးနန်းစုနဲ့ဟွာကျောက်ဒေသများမှာစစ်ရေးလှုပ်ရှားလာကြောင်းစစ်ကောင်စီတပ်နဲ့MND တပ်ကြားတိုက်ပွဲများဆက်လက်ဖြစ်ပွားလာနေကြောင်းတကူကန့်ကရေးသားဖော်ပြထားပါတယ်ဆလဘီပေါ်ပြမှာကတော့ KNU မူတရော့ခရိုင်တပ်မဟာ9နေမြေအတွင်းစစ်ကောင်စီတပ်များလှုပ်ရှားမှုကြောင့်တိုက်ပွဲများနေ့စဉ်ဖြစ်ပွားလျက်ရှိကြောင်းနိုဘယ်မာလ၄ရက်နေ့နဲ့၅ရက်နေ့မှာဘူးတို့မြို့နယ်အတွင်းတိုက်ပွဲ၅ကြိမ်ဖြစ်ခဲ့ပြီးတွယ်လုံးမြို့နယ်မှာတိုက်ပွဲ၆ကြိမ်ဖြစ်ခဲ့ကြောင်းနေ့ရက်အတွင်းတိုက်ပွဲ၁၁ကြိမ်မှာအကြမ်းဖက်စစ်ကောင်စီတပ်ကရှစ်ဦးသေဆုံးက၁၇ဦးဒဏ်ရာရရှိကြော
Alaru Novama Choyani Male, Budo Mune Ma Type Wet and Jane Chicke B. Ludo Mune Ma Type Wet Jane Chicke Jong. Novamala Coniani Male, Type Wet Jane Chicke Jong. Naya Twin Type Wet Lee Jane Chicke B. Jemma Sikonsi Bama Nauti Songa Jong. Novamala Lianima, Novamala Coniani Eti. Type Wet Sanga Jane Chibwabi. Sikonsi Bama Saton Ti Song Yong. KNU name you go Sikonsi Tamia Jujo in your Chim Chi. Type Wet Yama, KNU Bama, Tika Michilo Tiavare. Celebi, Sikonsi Yena, Kaligan Golamai Ma, YDF Ga, Natchi Mansoe Takai B, Sikonsi Tapo and Se Uti Sombi, Sanga Utamane, Tangayashi, the Ringo, Tin Samaba. Kalimu Makang, Omu Badu, Sigasi, Tonze Jones, Sijan Tula, Sikonsi Yenango, Nova Malakoni and Nima, Jodi Dagawi Tapwe, YDF Ga, Natchi Mansoe Takai Lu, Sikonsi Tapo and Se Uti Songa, Sanga Utamane, Tangayatwa Jong. YDF got the Intopia Mare. Manet Conanai Wekama, Kayarada Nima de Jay, Manessa Denai Wekama, Chogu Doya Tamba Marche, Mysway Taikai Jong, YDF Topian Jaya Ti Araba. Yoti Dadwe Sikonsi Tene YDF Taja, Taiwania Pumu Jintanana Najo. Ido Pidumiani in the Rita Tola Jabule, Taiton Topian Tabare. Sebi. Fagong Gioani, Down Yoma, Sigonsi Tene Gini, Bubon Tapori, Type Webshabi, Sigonsi Dama, Bodo U Bowen, Tigai Jashong Mum Yazwa, she did the ringo, Tin Samaba. Shankia said, Pagong Munich, Gaui Gioa, she down at the Mayanguashi, Down Yoma, a chamber Sigonsi Tene Gini, Bubon Tapo Yaja, Dinate Nova Malakoni Anima, Nova Malakoni Anima, Type Wemia Selepshabi, Sigonsi Dama Boya, she the U Bowen, Tigai Jasong Mum Yashi Jong, Ligo Bidu Gaui, Tapo Mater in Topia Mare. Soba type boy marking, he pull out a poem at Ute Abbey. Sikonsi Tamiaha, Lenaji alone John Donga, sit down to Jingo Pulo Detra. Paper winching, he be do mea bia sebe shanga. Topiani are a little topian jaya tiabare. Pego mute now peshi, going jiwa anima. Type boy mea lias at type chibuani be. Sikonsi day at Tose Semumiao, Gini Demro, K.A., K.N.D.F., K.G.Z. Pego mobile like or demoso PDF nyane. A levine time PDF tapoemia, Puvan cook and type kaili as she are like mea. Radio NUG ma selat tan lwin ni ba de. Aku selat pi nei sin tadin disat mu go mat tat tat aing dra aw ma disat pi ma phit par de shin. Aku prathama aw song ni ne phi taung su lut daw ko za pyu committee CRPH ka 2020 pye ne party song democracy athwe thwe ywe kaw pwe ta nit pye athei mat tabora thauk pyan che te ye thauk pyan ge de tadin ko tin set pe ba me Myanmar nangan ma sia na shin a mye pye chou nyin yin ne anaga federal democracy nangan naw the ti thau nai yi twat pu paw saung ywe ni ja de in ya su a long ne lat twe pi nangan naw ye ana go phi du lu du si pyan la yauk shi ye go ma mai ma taw sat lat saung ywe twa me lo phi taung su lut daw ko za pyu committee CRPH ka November 6 ye ma thauk pyan lai par de ဒီ ကနေ့ ကြာရောက်တဲ့ 2020 အထွေထွေ ရွေး ကောက် ပွဲ တစ် နှစ် ပြည့် နေ့ မှာ အခု လို့ သဘော ထား ထုတ် ပြန် လိုက် တာ ပါ 2020 ရွေး ကောက် ပွဲ မှာ မဲ ပေး သူ ဥယေ ဟာ ဆန္ဒ မဲ ပေး ခွင့် ရှိ သူ ဥယေ ရဲ့ 87 ရာခိုင် နှုန်း ကျော် ရှိ ခဲ့ တယ်လို့ ပြည်တွင်း ပြည်ပ ရွေး ကောက် ပွဲ စောင့် ကြည့် လေ့လာ ရေး အဖွဲ့ တွေ က လည်း လွတ်လပ် ပြီး တရား မျှတ တဲ့ ရွေး ကောက် ပွဲ အဖြစ် အသိ မှတ် ပြု ခဲ့ ပါတယ် Pidulugu, a jamba ana pisa mu apawe, nimus on a sanjin dolanjareka, Pidulugu, a jamba sikonsi tatriga, inatom pu quingerepi, Matea pansi chonana, the pieta, pidu oi, seasongo, piacida, Matea tensi luyuda, sare, a jamba nilandrine, pinikelo, Namananga ye keha, dolan ye de piangle lagera, pitelo, tetu yita tabare. Pidulugu and Nitare, a quaint anago chin don't be CRPH go quesiga, Pidanzulu dogo, downway canlia, Uribu, Gesa Yedrik, Sangueta, Nangaga Ludo, Quesirine, Sassan Yi, Tura, Chesa Sangueta, Natal Shikuni, Quesibo, Chiga, Uberigo, Piatte Nari, Sangue Kedelu, Popia Tabare. Tapi, Muta Ni New Year, a timing at Gansiga, she swede, Federal Democracy Brain Yango, a debut topian be, Jaka Ladra, Muta Ni New Year, a soya, a new G, Puezi Genogole, CRPH got Sanya Kebare.
မြန်မာနိုင်ငံမှာဒီမိုကရေစီပြန်လည်ရရှိရေးကြိုးပမ်းဆောင်ရွက်ရမှာပါဝင်တဲ့မျိုးဆက်သစ်လူငယ်တွေ၊စီရီယံလှုပ်ရှားမှုမှာပါဝင်တဲ့ဝန်ထမ်းတွေနဲ့ပြည်သူတွေ၊တိုင်းနာလက်နက်ကိုင်တော်လှန်ရေးအင်အားစုတွေ၊နိုင်ငံရေးပါတီတွေ၊တပိတ်အင်အားစုတွေ၊လူမှုအဖွဲ့အစည်းတွေ၊ပြည်သူလူထုရဲ့ဘဝလုံခြုံရေးကိုအကာအကွယ်ပေးတဲ့အင်အားစုတွေအပြင်ကူညီပေးကြတဲ့နိုင်ငံတကာအသိုက်အဝ
ပြည်သူရဲ့အခွင့်အာဏာပြည်သူထံပြန်လည်အနှံ့နိုင်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးအတွက်ပြည်သူနဲ့အတူတာဝန်ကျေပွန်စွာထမ်းဆောင်သွားမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကတိပြုလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ ပြည်သူ့ရဲ့အခွင့်အာဏာကိုပြည်သူထံပြန်လည်အနှံ့နိုင်ရေးနဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးအတွက်ပြည်သူနဲ့အတူတာဝန်ကျေပွန်စွာထမ်းဆောင်သွားမှာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကတိပြုလိုက်ပါတယ်။နိုဝင်ဘာ၈ရက်နေ့မှာကြာရောက်တဲ့2020ပြည်နှစ်အထွေထွေရွေးကောက်ပွဲရဲ့တနှစ်ပြည့်နှစ်ပတ်လည်နေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်တဲ့ကြေည
Kapwema, Mesanashi, Piduriha, Covid 19, Kayoga, Sugu, Job Yaniabeme, Lulate, Six Sanane, Amuta Democracy, Pejoga, Kozalerigu, Sanamebe, Yuche Gayama, Mesanane, Alonye, Shisani, Yaga Nongjo, Shuika, Timia Kayabi, Tangbu, Gamu, Anaya Shigerada, Pidulugu, Jesu de Shirelo, Topian Jama, Popia Tabare. ช่วยกับเดียวกันท่าเรือดอกกุสเลริฮะอุบลีนิอุบลีลดท้องลงนี้เนี่ยนี่นั่นทำนั่นจะตะคุณเนี่ยเฟฟฟารีเตียนีมาเชียงปามะตัดที่อาเจลดดอกซีเวริโกเตียงนายบุสังเวนิเซมาสิ่งของสังตะซูกะเมสเซียมาเวนิสุบีจังพิอาบิโรนั่นก็เนาะอนาคตอุบลีเมลูยูเคราบะ အဲ့ဒီနောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဩဂတ်တာတောင်ဆန်းစုကြည်အပါအဝင်ခေါင်းဆောင်တွေရွှေကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေပါတီဝင်တွေအနေဒီကိုအစဉ်တစိုက်အားပေးဝင်ရခဲ့သူတွေနဲ့ဆက်အနာရှင်စနစ်ကိုမလိုလားတဲ့ရဟန်းရှင်လူကျောင်းသားပြည်သူတွေကိုဥပဒေမဲ့ဖမ်းဆီးထိန်သိမ်းတာညံမနှိမ့်ဆက်တပ်ဖြတ်တာတွေနဲ့အနေဒီပါတီဝင်တွေရဲ့နေအိမ်တွေအပြစ်မဲ့ပြည်သူ
Salabi, a muta new year, a soya, pinya, when ye tana, tamwe pinya comedy, vocational education comedy, a madazedra, people shimpia naibo, pick hot hare the dingo, tinsa pijamare. Pawa lame, federal bidan zuma, tamwe went out pinya de, tuta tonga lazebo, suzi sanya dame, a muta new year, a soya, pinya, when ye tana, tamwe pinya comedy, a madazed logo, pie, a tompu naedra, a madazed logo, pianwe, pillow dame, look the yabare. Pawan Lodu Badumasu Sewin Zabaga, Tamacha Dineni, Info Dot, V Eto of it at Jimmy Dot Congo, People Shimpia Nainelu at the Bitabare. A Dizzy Itella Driguro, Tamwe Pinya Comedy, Tiawin Facebook Samian Namale, Mimia Songzan Nainelu Tiabare. Jampamu Richard Chen Dambo, Madia Pansi Tarari Alongo, Pian Lu Bibune, Nimanang Democracy Lanjango, Pian Le Pozamo, Sana Shingo Down Soja, American Nangai Winji, Anthony J. Blake Gang up, Yojala Bare. Nova Machine Maja Alde, Natal Nase Piene, Badizon Twitter, Rika Wet, Nipi, Nipalenima, American Nangai Winji, Anthony J. Blake Gang up, Chinja Jet Topian B, Pyojangiraba. နောက်ထောင်နှစ်ဆက်တခုနှင့်ဖေဖော်ဝါရီ၁ရက်မှာစစ်တပ်ရဲ့အာဏာသိမ်းမှုကဒီမိုကရေစီအတွက်ထားရှိတဲ့မြန်မာပြည်သူလူထုရဲ့ဂတိကဝတ်ကိုဖယ်ရှားဖို့ကြိုးပမ်းခဲ့ပြီးအများယုံကြည်လက်ခံတဲ့ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ခဲ့တာဖြစ်တယ်လို့သူကပြောပါတယ်စစ်တပ်ရဲ့နောက်ဆက်တွဲလှုပ်ဆောင်လျက်ရှိတဲ့အကြံဖက်ဖြုတ်ခွဲမှုတွေကလူ့အခွင့်အရေးနဲ့အခြေခံလွတ်လပ်မှုတွေ
Now jump pian lazy gerelu, to got taman pio javare. Diganita out there, never my she, wake up when Nippalinima, democracy land young boy, pian lao shibo, look when you go Lisa like Nabune, Nayana, 20 hours, sumo mushi say, Juban ato nijare, Dilu Juban ato ye, at that big jare, a pian me piduba, tang tonga jo a barway, Nema pidulu jigo, Mimiro compu barre lule, Tinya jama popia tabare. ဒီကနေ့ကတော့ဒီများနဲ့ပဲ Radio NUG ရဲ့အစီအစဉ်တွေကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက် 8:00 နာရီနဲ့ည
Yanni Shinai Chain Rima, Bianle Song Dri Jabazo, Radio and Ujigo, Manesh Shinai Ma, Lindo Sachao Mida, Sakon Datama Kondim Megahas, Yavain Shinai Ma, Lindo Nasanga Mida, Satit Datama Gu Changa Megahas Duma, Dai Pan Yunas and Mavi, Yaman Yadu Nanganamia, Go Sing Napia, Jamma Chanalu, Baking Long Chong Jabazilu, Radio and Uji Apuetu Apuetamiaga, Sutong Layabare. အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ် San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့ နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ် အရေးတော်ပုံအောင်ရမည်